ဒီချိန်လေးကတော့ကျမတို့မိသားစုရဲ့အနာယူချိန်လေးပါမိမကြီးကလေးကစူလိုက်လားညံအောင်ထိမ့်မအောင်ကွာစိတ်ညစ်ပါတယ်ဒီကလေးရင်းနဲ့တော့ညံအောင်ဘယ်လိုလုပ်ရမလဲမသိတော့ပါဘူးကလေးအတန်မကြားတော့ပါလားဩသူတို့စွီတီဟုံးနဲ့တွေ့သွားတာကိုစွီတီဟုံးစပရိန်မွေရာရဲ့ညီညောင်မှုကဘာနဲ့မှမရှင်းနိုင်တော့ဘူးလေ I can't sleep without you sweetie home ကျွန်တော်မမျှော်လင့်တာဘူးဆိုတာကျွန်တော်ဒီတကားပဲပါလားပြောဒီနေ့ကကားကောင်းနေလဲအများကြီးရှိတယ်ကျွန်တော်ဒီနေ့ကအားလုံးရဲ့ဂရုဏာပါပဲကျွန်တော်အားလုံးရဲ့မေတ္တာအစီအစဉ်နဲ့ကျွန်တော်ဟောဖြစ်တာပါကျွန်တော်တော့ဘယ်ကားပဲဖြစ်ဖြစ်အကောင်းဆုံးဖြစ်အောင်တော့တိုးဆောင်ခဲ့တာပြောဒါပေမဲ့ချိုးတွေမှာအချိန်နဲ့ခွင့်ရင်းနဲ့အချိန်ကာနဲ့ကန့်ညီသွားလို့ရပါတယ်ဟုတ်ကဲ့ပါဟောအားလုံးစီးပြီးတော့ဟောခဏနေတော့တကယ်ချင်းပါဒီတော့တိတ်တော့အားပေးတာလေဒီတော့ကျွန်တော်ကဒါတစ္ဆာစကားပါပဲကျွန်တော်ဒီနေ့တည်းမှကြည်ဘူးတော့ဆိုတော့မုံလွဲနဲ့တမားကြီးနဲ့ပြပါတယ်ကျွန်တော်မုံဝဲတမားကြောက်ကျွန်တော်ကြည်တော့မကြည်ဖြစ်ပါဘူးဟုတ်ဒါတစ္ဆာစကားပါဘာဖြစ်လို့လဲဆိုတော့ကျွန်တော်ဟိုဒီကခဏမုံဝဲတမားကြောက်ကျွန်တော်ပြန်သွင်းရအသားလေးပြန်သွင်းရနောက်ရုံတင်တဲ့အချိန်မှာကျွန်တော်လက်မှတ်ချိုးတယ်နောက်ကြည့်ဝကျကျွန်တော်ဆင်မပြေဘူးမပြေဘူးဆိုတော့ကျွန်တော်ကိစ္စလေးရှိတော့နော်ကျွန်တော်အဲ့ဒါမကြည့်နောက်ပိုင်းကြာလဲကျွန်တော်ဘာမှမကြည့်ဘူးဒါပေမဲ့ဒီတမားကြောက်ကစံညွန်းကောင်းတယ်အားဒါတော့ဒါပေမဲ့ကျွန်တော်တချို့အခက်ခဲတွေအများကြီးရှိတယ်အဲ့ဒါအခက်ခဲတွေဆိုတာကတော့ကျွန်တော်တို့ယောက်ျားတွေတော့မှဒီဥစ္စာကိုဖြည့်ရှင်းဖို့တော့မလွယ်ပါဘူးဒါပေမဲ့အဲ့ဟာကိုဒီပေးသက်ရှိကိုအကောင်းဆုံးပေးဖို့နဲ့လို့ကျွန်တော်ဒီစုရရတော့ပါပါတယ်ကျွန်တော်ပရိုဂျက်တာလေးကျေးဇူးတင်ပါဟုတ်ကဲ့20နှစ်ပါနေတယ်ညီမလေး20နှစ်ဆိုတာက solid ဟောပါ solid 20နှစ်ပါကြာရှိပါလေးလာတာရှိတယ်ကျွန်တော်ပေးသက်တွေကိုကျွန်တော်ပြောထားပြီးပါပြီကျွန်တော်ကိုလေအရင်ဟိုအရင်အောင်မြင်အောင်သိမမျောလဲပါဘူး။ဘာဖြစ်လို့ဆိုတော့ကျွန်တော်ပုံမှန်ပဲကျွန်တော်လုပ်ပါပါဘူး။ဘာဖြစ်လို့ကျွန်တော်ကားတွေလည်းအများကြီးကျွန်တော်ရိုက်ဖို့အတွက်ကိုကျွန်တော်မရှိပါဘူး။ကျွန်တော်ရိုက်မဲ့ကားတွေကိုလေအခုချိန်မှာတော့ကျွန်တော်မိမနဲ့ပေါ့အမျိုးသမီးနဲ့တိုင်နေပြီးတော့ကျွန်တော်ရိုက်မှာပါ။